ကိုယ့်ရဲ့အိမ်မှာရှိတဲ့ပစ္စည်းလေးတွေရဲ့အမည်ကိုအင်္ဂလိပ်လိုမှတ်ကြမယ် bed bed အိပ်ယာ bed အိပ်ယာ blanket ဆောင်း blanket ဆောင်း blanket carpet ကော်ဇော carpet ကော်ဇော carpet ကော်ဇော chair ထိုင်ခုံ chair ထိုင်ခုံ chair ထိုင်ခုံ chandelier မီးပန်းဆိုင် chandelier မီးပန်းဆိုင်နောက်ဆုံးတစ်ခေါက် chandelier မီးပန်းဆိုင် clock နာရီ clock နာရီ clock နာရီ curtain လိုက်က curtain လိုက်ကနောက်ဆုံးတစ်ခေါက် curtain လိုက်က door တကား door တကား door တကား dryer အချောက်ခံစက် dryer အချောက်ခံစက် dryer အချောက်ခံစက် frame မှန်ပေါင်း frame မှန်ပေါင်း frame မှန်ပေါင်း lamp မီးအိမ် lamp မီးအိမ် lamp မီးအိမ် pillow ကောင်းအောင် pillow ကောင်းအောင်နောက်ဆုံးတစ်ခေါက်လိုက်ဆိုပေးပါနောက်ကနေ pillow ကောင်းအောင် shelf နေရာကစင် shelf နေရာကစင် shelf shelf နေရာကစင် sofa sofa ခုံအရှိ sofa sofa ခုံအရှိ sofa sofa ခုံအရှိ table စပွဲ table စပွဲ table နောက်တစ်ခေါက် table စပွဲ vacuum cleaner ဖုံးစုပ်ဆက် vacuum cleaner ဖုံးစုပ်ဆက်တိတိကျကျနားထောင်ပြီးလိုက်ပြောပါနောက်ကနေ vacuum cleaner vacuum cleaner ဖုံးစုပ်ဆက် washing machine အဝတ်လျှော်ဆက် washing machine အဝတ်လျှော်ဆက် washing machine အဝတ်လျှော်ဆက် window ဘဒင်းပေါက် window ဘဒင်းပေါက် window window ဘဒင်းပေါက်အားလုံးကိုပဲအဆုံးတွေ့ကြည့်ရှုပေးရတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ဖို့ဒီကနေတောင်းဆိုချင်ပါတယ်ခင်ဗျာနောက်ထပ်သင်ခန်းစာမှာတော့ဒီနိုင်ငံအလံတွေကိုပေါ့နော်ဖော်ပြပေးသွားမှာဖြစ်တဲ့အားလုံးပဲ bye bye